ရန်ကုန်တိုင်းဒဂုံမျိုးသစ်စိတ်ကမ်းမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောက်ဒေါက်တာမျိုးအောင်ဟာဒဂုံမျိုးသစ်စိတ်ကမ်းမြို့နယ်ကညောင်ပင်ရွာမှာကြားဖြတ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်မဲဆွယ်စည်းရုံးဟောပြောပွဲကိုမတ်လ၄ရက်နေ့ကပြုလုပ်ခဲ့ပါတယ်။ပြည်သူ့ဘဝကျွန်တော်ဘဝပြည်သူ့ဆန္ဒကျွန်တော်ဆန္ဒပြည်သူ့ခံစားမှုကကျွန်တော်တက်ကကျွန်တော်ပါတီမှုဝင်တဲ့ခံစားမှုဖြစ်ပါတယ်လို့ခံတော့ပြောကြလို့ပါဒဂုံမြို့တစ်စိတ်ကမ်းမြို့နယ်အောင်နာရေးကာလအတွင်းညောင်ပင်ရွာမှာမဲဆွယ်စည်းရုံးရေးတွေပြုလုပ်ခဲ့တာဟာအခုအချိန်နဲ့ဆို၃ချိန်ရှိခဲ့ပေမဲ့စင်မြင့်ထက်မှာပြည်သူလူထုကိုဟောပြောတာကဒီတစ်ချိန်ကပထမဆုံးချိန်ဖြစ်တယ်လို့ကိုယ်စားလှယ်လောက်ဒေါက်တာမျိုးအောင်ကအခုလိုပြောပါတယ်။အဓိကဒီနယ်မှာခါးမောက်ကိုအခုလိုပေါ့နိုင်ငံရေးပွင့်လင်းမှုရှိတဲ့အင်မတန်ကိုခင်းတော့ကြနေတဲ့ရွာသုံးရွာဒီဒီကုန်းမြို့တစ်စိတ်ကမ်းမြို့နယ်မှာမြို့တစ်ဘက်ပေါ်တာတောင်မှဒီရွာတွေကိုမြို့အနေနဲ့အွက်မရိုက်နိုင်မင်းနဲ့ရွာအနေနဲ့ပဲရှိနေတာ။အဲဒီရွာတွေကိုဆရာတို့ကအခုလိုနိုင်ငံရေးပွင့်လင်းလာတဲ့အခါမှာဒီရွာမှာရှိတဲ့သူတို့လူငန်းရှင်ကြီးတွေပေါ့သူတို့ကလည်းဥပမာပါဝင်နေပြည်သူကလည်းထောက်ခံတဲ့အခါကျဒီမှာရုံးခွင့်နိုင်ရုံးခွင့်နိုင်ပြီးတော့အဲဒီရုံးကိုချိန်ပြီးဒီမှာဒီမှာဟောပြောပွဲပေါ့ဒီမြို့တစ်စိတ်ကမ်းမြို့နယ်ဒီအောင်နိုင်ရေးကာလမှာဥပမာဥဆုံးချိန်ပဲဝင်မှာပေါ့လူလူစင်မြင့်မှာဟောပြောတယ်ရပ်ပေါ်ဆရာတို့ကဟိုဒါဟိုပြင်ပြဆင်တဲ့ဒီအောင်နိုင်ရေးပွဲရဲ့ဒဂုံမျိုးတစ်စိတ်ကမ်းမျိုးနဲ့တွဲမှာရှိတဲ့ရက်ကွက်18ခုစလုံးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရုံးခန်းတွေဖွင့်နိုင်အောင်ဆက်လက်ကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့မျိုးနဲ့တွဲမှာရှိတဲ့ပြည်သူလူထုတွေအနေနဲ့ကိုပိုင်ဆိုင်တဲ့မဲတပြားကိုလွတ်လွတ်လပ်လပ်ဆန္ဒရှိတဲ့အတိုင်းမဲပေးကြဖို့လဲဒေါက်တာမျိုးအောင်ကထပ်မံပြောခဲ့ပါတယ်။မျိုးနဲ့ရုံးလေးဖွင့်တာဒီဆရာတို့ဒီဂုံမျိုးတစ်ဟိုမှာဆိုတော့ရက်ကွက်က18ခုရှိတယ်။18ခုဒီလိုဖွင့်ဖို့တွေဆရာတို့ကြိုးစားနေတယ်ဒီကျွန်တော်ဖွဲ့ချုပ်ကိုဒေါန်ဆန်းစုကြည်နဲ့ဦးဆောင်တဲ့ဒီမျိုးသားဒီမျိုးစီဖွဲ့ချုပ်ကိုပြည်သူ့ဘဝကိုဖြစ်တင်ဖို့အတွက်အခုပြောနေတဲ့စကားတွေပါလားဖြစ်တော်တဲ့ရအောင်ပြည်သူတွေမှာလည်းတာဝန်ရှိပါတယ်အဲ့တာဝန်ကတော့ကိုယ့်ရဲ့ပိုင်းဆိုင်တဲ့မဲတပြားကိုလွတ်လပ်လပ်နဲ့ဆက်ဆံလက်ရှိတဲ့အတိုင်းပြည်သူဒီစီယုံဟောပြောပွဲကိုမနက်9နာရီလောက်ကစတင်ခဲ့ပြီးညောင်ပင်ရွာမှာရှိတဲ့ဒေသခံပြည်သူအယောက်300ကျော်ခန့်တခဲနဲ့တက်ရောက်အားပေးခဲ့ကြပါတယ်အဲ့တော့ကျွန်တော်ကတော့နောက်ဆုံးပိတ်အိတ်နဲ့လွယ်ပေါ့ဒါပေမဲ့ကျွန်တော်လွယ်သွားမဲ့အိတ်ကပြည်သူလူထုကြီးရဲ့ဆန္ဒမဲတွေဖြစ်တယ်လှုပ်ဝဲမဲတွေမဟုတ်ဘူးစိုးရိမ်မဲတွေမဟုတ်ဘူးစိုးရိမ်မဲတွေကျွန်တော်မထုတ်ချင်ဘူးဆန္ဒအစ်မမဲတွေကျွန်တော်ထုတ်ချင်တယ်ဟုတ်လားညောင်ပင်ရွာစီယုံဟောပြောပွဲပြီးမှတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်လောက်ဒေါက်တာမျိုးအောင်ဟာဒဂုံမျိုးတစ်စိတ်ကမ်းမျိုးနဲ့တွဲမှာရှိတဲ့168ရက်ကွက်ကိုဆက်လက်သွားရောက်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ